အားလုံးမင်္ဂလာပါ1 Blue Technic ရဲ့နိမိတ်ညာ ကျွန်တော်တို့ဆော့ဝဲထောက်ဖို့အတွက်ကျွန်တော်တို့ Play Store ရဲ့ဝင်ပါမယ် ကျွန်တော်တို့အင်စတောလုပ်ပြီးသားဆိုတော့ကျွန်တော်ပလေးစတိုးရဲ့အနေထွက်လာလို့ရပါပြီ။ပလေးစတိုးရဲ့အနေထွက်ပြီးတော့ကျွန်တော်ဘယ်လိုသွားမလဲဆိုတော့ကျွန်တော်တို့ဒေါင်းထားတဲ့တဲအပ်ဘောက်ဆိုတဲ့ဆော့ဝဲလေးတွေကိုကျွန်တော်တို့ဝင်လိုက်ပါဝင်ရမှာဖြစ်ပါတယ်။ကျွန်တော်တဲအပ်ဘောက်ဆိုတဲ့ဆော့ဝဲလေးကိုတစ်ချက်ဝင်လိုက်မယ်။ပြီးရင်ပေါ်လာသမျှကိုအလောက်လုပ်ပေးမယ်။ပြီး
When I didn't know that I would be automated put to black as subio power, which row up to you, Lulia Paca Lomala subio to me, the Genoa Paca Lomas, which row up to my Ibe automated Pacas where a yawlio neighbor. Navy do I know Gorico name? Navy do I eat the dear power, sacrilege, the Galeo, your own belabor. Pinojo Panapia Tokame. ဒီတော့ဒီလိုနေရာလေးမှာမှာသူကထဲလို့ဆက်ပြီးတော့ဆော့ဝဲတွေဝင်သွားသေးလို့ဆိုကျွန်တော်ကအရေးပဲအော်တိုမက်တစ်ဘက်ကဆိုရလေးကိုထပ်နေလိုက်ရဲသူကသူအော်တိုဝင်သွားပါလိမ့်မယ်ဒါဆိုရင်တော့ဒီမှာမြင်တွေ့ရမှာကတော့ကျွန်တော်တို့တဲဘောက်ရဲ့ဟုတ်စာမျက်နှာပဲဖြစ်ပါတယ်ဒီမှာကျွန်တော်တို့ special offer ကြီးကျွန်တော်တဲဘောက်ကိုပရီးမီယာဝယ်သုံးကျင်တဲ့လူတွေအတွက်လည်းဒီမှာ2TV 2TV ဆိုတော့နှစ်ထောင်ထဲမှာ60ရှစ်ဂီဂါဘိုက်ရမှာဖြစ်ပါတယ်နောက်ပြီးတော့သူက
ဒီ ထဲ မှာ ကျွန်တော် upload မှာ ကျွန်တော် ခုန လေး က တင် ခဲ့ တဲ့ ပုံ လေး မှာ လာ ပေါ် နေ ပြီ ဖြစ် ပါတယ် ဒါ ခုန ကျွန်တော် တင် ခဲ့ တဲ့ ပုံ လေး ပေါ့ နောက် ပြီး ကျွန်တော်တို့ က account စသဖွင့် ခြင်း မှာ auto bracket ကို အမှန် ချစ် ပေး ထား တဲ့ အတွက် ကျွန်တော်တို့ ဒီ တို့ က ဒီ မှာ ကျွန်တော်တို့ phone ထဲ မှာ ရှိရဲ့ ဓာတ် ပုံ တွေ video တွေ အကုန် လုံး ကို automatic ပဲ ဒီ ထဲ ကို ဆွဲ ပြီး တော့ ထည့် နေ ပါတယ် အဲ ဒါ ကျွန်တော် wifi ရှိရဲ့ လူ ကတော့ တင် ထား ပါ တကယ်လို့ wifi မ ရှိ ဘူး ဆိုရင် တော့ ဒီ ကောင် လေး ကို ခဏ pass နှိပ် ပြီး တော့ wifi ရတဲ့ နေရာ မှာ ပြန် ပြီး တော့ download upload တင်လို့ ရ ပါတယ် ပြီးရင် ကျွန်တော် ဒီ ထဲ ကနေ ထွက် လိုက် မယ် ဖပြီး သွား ရင် နောက် ထပ် ကျွန်တော် တို့ တင် ခဲ့ တဲ့ ပုံ တွေ ကို ဘယ် မှာ သွား ကြည့် လို့ ရ မလဲ ဆို တော့ အောက် ဆုံး က button လေး ရဲ့ drag ဘေး က phora ပုံစံ လေး ရှိ ပါ တယ် အဲ့ phora ပုံစံ လေး ကို နှိပ် ပြီး တော့ ကျွန်တော် တို့ အခုနောက် လေး upload တင် ထား တဲ့ ပုံ ကို လည်း ဒီ မှာ တွေ့ ရ မှာ ဖြစ် ပါ တယ် ကျွန်တော်တို့ ကဒီ ပုံ လေး ကို data လေး မ ထား ခြင်း ဘူး ကျွန်တော်က phora လေး နဲ့ တီး တီး တက် တက် လေး ထား ခြင်း တယ် ဆို ရင် လည်း ရ ပါ တယ် အဲ့လို ထား မယ် ဆို ရင် ကျွန်တော် ဒီ ပုံ လေး ကို ကျွန်တော် အမှန် ချင်း လေး ပေး လိုက် မယ် ပြီးသွားရင် ကျွန်တော်တို့ ဒီ အောက် ဆုံး က အပြာတန်း လေး ရဲ့ ဘေး မှာ mob ဆိုတာ လေး ရှိ ပါ တယ် အဲ့ mob ဆိုတာ လေး ကို တစ်ချက် နှိပ် လိုက် ပါ နှိပ် ပြီး သွားရင် ကျွန်တော်တို့ က ဘေး ကို ဆက် သွား မလဲ ဆိုတော့ ဆိုတော့ move ဆိုတာ လေး ကို နှိပ် လိုက် ပါ ပြီးရင် ဒီလို လေး ပေါ် လာ ပါလိမ့် မယ် ဒါ ကတော့ အပေါ် မှာ ကတော့ ရှိ ပြီး သား folder ပေါ့ ကျွန်တော်က folder အစ် ဖွဲ့ ခြင်း တယ် ဆိုရင် ဒီ ဘက် က move ရဲ့ ဘေး က new folder ဆိုတာ လေး ကို နှိပ် လိုက် မယ် နှိပ် ပြီးရင် ကျွန်တော်တို့ က ဒီ နေရာ မှာ folder name တစ်ခု ပေး လိုက်မှာ ပေါ့ ကျွန်တော်က တော့ wa ဆိုပြီး ကျွန်တော် folder name ပေး လိုက် မယ် ပြီး သွားရင် ကျွန်တော် create လုပ် လိုက် မယ် create လုပ် ပြီး သွားရင် ဒါ ကတော့ ကျွန်တော်တို့ အခု အသစ် ဖွဲ့ ရတဲ့ folder ပေါ့ အခုန ပုံ လေး ကို ဒီ folder လေး ကို ဆွဲ ထည့် မှာ ဖြစ် တဲ့ အတွက် ကျွန်တော်တို့ က move ဆိုတာ လေး ကို ကျွန်တော် နှိပ် လိုက် ပါ ဒါ ဆိုရင် တော့ ဒီ ပုံ လေး က wa ဆိုတဲ့ folder ထဲ မှာ ရောက် သွား မှာ ဖြစ် ပါတယ် နောက်ထပ် ဒီ កောင် က ဒီ កောင် က ဘာ လို့ ရတဲ့ ဆိုတော့ ကျွန်တော်တို့ ရဲ့ ဓာတ် ပုံ တွေ ကို ဘယ်သူ မှ မမြင် အောင် လို့ တင် ထား လို့ လည်း ရ ပါတယ် အဲ တင် ထား ခြင်း တယ် ဆိုရင် တော့ ကျွန်တော် အပေါ် ဆုံး မှာ ရှိရဲ့ personal bell ဆိုတာ လေး ကို ကျွန်တော် နှိပ် လိုက် မယ် နှိပ် ပြီး သွားရင် ကျွန်တော် က ဒီ မှာ အောက် က please note that the power ဆိုတာ လေး ကို ရှိ ပါတယ် ကျွန်တော် အဲ့ កောင် လေး ကို အမှန် ချက် ပေး လိုက် မယ် ပေး ပြီး သွားရင် I remember the personal bell ဆိုတာ လေး ကို ကျွန်တော် နှိပ် ပြီး တော့ ကျွန်တော် password လေး တစ်ခု ကို နှိပ် တတ်တဲ့ password လေး တစ်ခု 123 လေး ဆို ပြီး တော့ ဒါ မှမဟုတ် ရင် တစ်ခု ပေါ့ ခက် ထား လို့ ရ တယ် ပြီး သွားရင် တော့ ကျွန်တော်တို့ က 1234 ပေါ့ ဒီလို လေး ပြီး သွားရင် ဆိုတော့ ဒါ ကျွန်တော်တို့ အဲ ဘယ်သူ မှ မမြင် အောင် ကိုယ့်ရဲ့ ဓာတ် ပုံ တွေ ကို ဖွက် ထား လို့ ရ တဲ့ နေရာ တစ်ခု ပေါ့ ဒီ နေရာ မှာ ကျွန်တော် ဓာတ် ပုံ တွေ ဖွက် ထား လို့ ရ တယ် အဲ video တွေ ဖွက် ထား လို့ ရ တယ် file manager တွေ နောက် ပြီး တော့ music တွေ အဲ အကုန် လုံး ဖွက် ထား လို့ ရ ပါတယ် တခု ရှိ ရာ က ဒီ ကောင် က premiere ဝယ် သုံး ထား တာ မဟုတ် တဲ့ အတွက် ကျွန်တော်တို့ ဓာတ် ပုံ တွေ video တွေ ဖွက် မယ် ဆို ရင် တော့ သူက အများဆုံး 200 megabyte အထိ ပဲ သူ လက်ခံ မှာ ဖြစ် ပါတယ် အဲ့တော့ ကျွန်တော် ကတော့ ဓာတ် ပုံ တွေ ကို ပဲ အရေးကြီး တဲ့ ဓာတ် ပုံ တွေ ကို ပဲ ဒီ ထဲ မှာ ဖွက် ဖို့ အကြံ ပေး ရစီ ဘာဖြစ် လို့ လဲ ဆို ရင် video တွေ ကို ဖွက် မယ် ဆို ရင် video တွေ က megabyte များ တဲ့ အတွက် 3-4 လောက် ဆို ရင် ကို ဒီ ကောင် 200 megabyte ပြည့် သွား မှာ ဖြစ် တဲ့ အတွက် video တွေ ဖွက် မယ် ဆို ရင် တော့ အဆင် မပြေ ပါဘူး ဓာတ် ပုံ တွေ ကို ပဲ အများဆုံး ဖွက် ဖို့ ကျွန်တော် အကြံ ပေး ပါတယ် ပြီးရင် တော့ ကျွန်တော် တို့ home ကို ပြန် ပြီး တော့ တစ်ချက် ထွက် လိုက် မယ် ဒီနေရာ မှာ ဒီ မှာ ကျွန်တော်တို့ အခုန လေး က 4 megabyte ဆိုရ ဟာ လေး က အခု ဆို ရင် တော့ 114 megabyte ဆိုတာ ရောက် သွား ပါ ပြီ အဲ ကျွန်တော် စီ မှာ ဓာတ်ပုံ 64 ပုံ နဲ့ document တစ်စုံ ကျွန်တော်တို့ ဒီ tear box ထဲ ကို တင်ပြီး သွား ရ ဖြစ် ပါတယ် ဘာဖြစ် လို့ လဲ ဆို ကျွန်တော်တို့ က account စသ ဖွင့် ခြင်း မှာ ကျွန်တော်တို့ က auto backup ကို အမှန် ချစ် ပေး ခဲ့ တဲ့ အတွက် ဒီ ကောင် က backup လုပ်နေ ရ ဖြစ် ပါတယ် ကျွန်တော်တို့ phone မှာ ဓာတ်ပုံ အလုံး ပေါင်း 900 ကျော် ကျန် သေး ရ ဆိုတာ ကို သူ က base မှာ ဒီ မှာ ခွင့် စောက် copy လေး နဲ့ ပြ ပေး ထား ပါတယ် ပြီးသွားရင် ဒီ ကောင် က ဘာ လုပ် လို့ ရ သေး လဲ ဆိုတော့ ကျွန်တော်တို့ တင် ထား တဲ့ ဓာတ် ပုံ တွေ ပေါ့ ကျွန်တော်တို့ တင် ကျွန်တော် ဓာတ် ပုံ 2 ပုံ နဲ့ ကျွန်တော် ဓာတ် ပုံ 9 ပုံ လောက် ကျွန်တော် တင် လိုက် မယ် ပြီးရင် black tag photo နှိပ် ပြီး ကျွန်တော် ဓာတ် ပုံ 9 ပုံ လောက် ပေါ့ တင် နဲ့ ကျွန်တော် ဓာတ် ပုံ 9 ပုံ ဓာတ် ပုံ 9 ပုံ လောက် ကျွန်တော် တင် ရ မယ် တင် ပြီးသွားရင် ကျွန်တော် upload လုပ် လိုက် မယ် ပြီးရင် ဒီ မှာ တစ်ချက် တော့ ကြည့် မယ် ကျွန်တော် ဓာတ် ပုံ ပေါ့ တင် 2 3 ဓာတ် ပုံ 9 ပုံ ရောက် သွား ပါ ပြီ ဒီ ကောင် တွေ က ကျွန်တော်တို့ phone နောက်ထပ် photo လို့ ပြောင်း လို့ ရှိရင် နောက်ထပ် photo လို့ ပြောင်း ရင် အဲ့ phone တွေ ကို ဒီ ကောင် တွေ ဘယ်လို ပြန် သွေး ရ မလဲ ဆိုတော့ ကျွန်တော် ပြော ပြ ပါမယ် ဒီလို့ မှ မိတ်ဆွေ က ဒီ phone ကို အသုံး ပြု ရပဲ နဲ့ နောက်ထပ် photo လို့ ကို ပြောင်း သွား ပြီ ဆိုရင် ကျွန်တော်တို့ နောက်ထပ် photo လို့ မှာ ပဲ Play Store မှာ Tear Box ဆိုတဲ့ software ကို down လိုက်ပါ down ပြီးသွားရင် ကျွန်တော်တို့ ဒီလို လေး ရ လာမယ် ဆိုရင် ကျွန်တော်တို့ file name ကို ဝင် လိုက်မယ် file တွေ ဝင် ပြီးသွားရင် ရှိရင် ကျွန်တော်က ဒီ ဓာတ် ပုံ ဒါက တော့ phone အဟောင်း က ဓာတ် ပုံ တွေ ကို တော်တော် ထားလိုက် ပေါ့ phone အဟောင်း က ဓာတ် ပုံ တွေ ကို ကျွန်တော် ဒီ ဘက် phone အစ်တီ ကို ဘလို့ ပြန် ပြီး restore လုပ် မယ် ဆိုရင် ကျွန်တော်က ဒီ ကောင် လေး တွေ ကို အမှန် ချစ် ပေး လိုက် မယ် sorry အမှန် ချစ် ပေး အမှန် ချစ် ပေး ပြီး တော့ ကျွန်တော် ဒီ မှာ download လိုက် ရုံ ပါပဲ download လိုက် မယ် download to local ဆိုတာ လေး ကို ကျွန်တော် နှိပ် ပြီး တော့ download လိုက် မယ် ဒါ ဆိုရင် တော့ ကျွန်တော်တို့ က ဒီ ပုံ 9 ပုံ လို့ က ကျွန်တော် ရဲ့ phone အစ်တီ ကို ရောက် လာ မှာ ဖြစ် ပါ တယ် တကယ် ရောက် မရောက် ဆိုတာ ကျွန်တော် တစ်ချက် သွား ကြည့် လိုက် မယ် ကျွန်တော် ရဲ့ gallery ရဲ့ မှာ အဲ့ download ဆိုတဲ့ folder လေးရဲ့မှာကျွန်တော်ဒီမှာ ဓာတ် ပုံ လေးဝင်သွားမှာဖြစ်ပါတယ်
နောက်ပြီးတော့နောက်တစ်ခုရှိရာကိုဖုန်းထဲမှာရှိရဲ့ဓာတ်ပုံတွေဗီဒီယိုတွေကိုအပ်လုပ်လို့တော့မယ်ဆိုရင်ကျွန်တော်တို့ Wi-Fi နဲ့ပဲအပ်လုပ်လို့တာပိုကောင်းပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဖုန်းထဲမှာရှိရဲ့ဗီဒီယိုတွေဓာတ်ပုံတွေကအမကပိုက်အများကြီးကိုဒီကောဒီဆော့ဝဲဒီဆော့ဝဲတွေကိုကျွန်တော်ဒေါင်းထဲမှာဖြစ်တဲ့အတွက်အပ်လုပ်လို့မဖြစ်တဲ့အတွက်ကျွန်တော်တို့ရိ
ဒီကောင်တွေကိုဖိုးလဲမှာအလုတ်မလုတ်ချင်ဘူးဆိုရင်တော့ကျွန်တော်စက်တင်လေးတစ်ခုရှိပါတယ်အဲ့စက်တင်လေးကိုကျွန်တော်ပြပေးပါမယ်ကျွန်တော်ဒီအပေါ်ဆုံးမှာရှိရဲ့စီဆိုတဲ့တင်ဂီတာလေးကိုချက်နှိပ်လိုက်မယ်အဲ့ကောင်ကစက်တင်မှာကျွန်တော်ဒီထဲကိုစီထဲကိုရောက်သွားလို့ရှိရဲ့ကျွန်တော်ဒီအလဲလောက်မှာရှိရဲ့ကျွန်တော်စက်တင်ဆိုတာလေးရှိတယ်အဲ့စက်တင်လေးကိုဝင်မယ် ဝင်ပြီးသွားရင်ဒါတတိယမြောက်စာကြောင့်ဖြစ်တဲ့ transfer file only over wifi ဆိုတာလေးကိုကျွန်တော် on ပေးထားလိုက်မှာဆိုရင်ဒီကောင်က wifi နဲ့သာလင်းကျွန်တော်တို့ဗီဒီယိုတွေကျွန်တော်ဓာတ်ပုံတွေကျွန်တော်ဒိုကူမန့်တွေကိုဒီကောင်က upload လုပ်မှာဖြစ်ပါတယ်အဲ wifi သမားတွေရောဒီကောင်လေးကို on ထားဖို့မလိုပါဘူးကျွန်တော်တို့ data သမားတွေကတော့ဒီကောင်လေးကို on ထားဖို့လိုပါမယ်ဒါဆိုရင်တော့ထဲပေါက်ကိုဘယ်လိုသုံးပြရမလဲဆိုတာသိသွားလော